ဗုဒ္ဓဘာသာဖြစ်ရတာကတော့ဘုန်းကြီးကမလဲဘူးဟိုကဒီတထေးကြီးတွေနဲ့မလဲဘူးအခုစားတော့ဟုတ်တယ်ပဲတော့ကြော်လေးဘာလေးစားနေတယ်မလဲဘူးဘုန်းကြီးတို့တစ်သက်သုံးတဲ့အသုံးကိုသူကတစ်နေ့တောင်မသုံးတော့သေးဘူးဒါမလဲဘူးဒါပဲမဲ့ဘာဖြစ်လို့တုံးလို့ဆိုတော့ဘုန်းကြီးတို့ကဇာတိပိဒုက္ခသရာပိဒုက္ခသရာပိဒုက္ခယာတိပိဒုက္ခမရဏံပိဒုက္ခံတဲ့ပြင်းနေပြီလေပဋိသန္ဓေနေရတဲ့ဒုက္ခကြားနေကြပြီလေသိနေကြပြီလေအိုးရတဲ့ဒုက္ခနားရတဲ့ဒုက္ခဒါတွေသိနေကြပြီလေသူတို့ကတော့မသိတသိသိလည်းအရင်မကြည့်ဘူးဒုက္ခမဖြစ်အောင်သူတို့ကတော့ကြိုးစားပေးနေတာဖြစ်တဲ့သူတွေနဲ့ကွဲပြီးတော့နေရတဲ့ဒုက္ခမုန်းတဲ့သူတွေနဲ့အတူတူနေရတဲ့ဒုက္ခဘုန်းကြီးတို့ကဒါတွေတွေ့ပြီးတော့တတိရတော့သန္တရာကြီးတဲ့မှာကြားချင်နေဖို့မကောင်းဘူးလို့ညှင်းငွေတဲ့ညံကလေးရလာတာကသူတို့တယ်မသာဘူးလားသူတို့ဘယ်တော့မှတသက်လုံးဒီညံမျိုးမဖြစ်ဘူးဘုန်းကြီးတို့ကမကြာခဏဖြစ်ဒီညံကသားလာပြီနော်ငရဲတရိစ္ဆာန်ပိဋ္ဌာရှိတယ်လို့ဆိုတာကိုဘုရားမြတ်စွာဟောတော်မူတဲ့ယုတ်တိယုတ်ဓာတ်တွေနဲ့စဉ်းစားကြတယ်ဟုတ်တယ်ရှိတတ်တယ်တရိစ္ဆာန်တွေဆိုတဲ့ဥစ္စာရှိလိုက်တယ်သူကံကြောင့်သူဖြစ်လာတာဒါတွေဘုန်းကြီးတို့ကယုံကြည်တယ်လေသူတို့ကမယုံကြည်ဘူးငရဲရှိတယ်ဆိုတာသူတို့ကမယုံကြည်ဘူးယခုတဆေတို့ဘာလို့သူတို့နည်းနည်းလေးယုံလာကြပြီယုံလာလို့လေယုံယုံဟောင်းဟောင်းနဲ့ဘာဒီမှလည်းမသိဘူးသူတို့ခုဒီစာတွေရေးကြပြီဖတ်ကြပြီတဆေတွေရှိနေပြီသူတို့ဆွေတွေမျိုးတွေတဆေဖြစ်တာတွေလည်းသူတို့မှဖတ်ရပြီဒါလည်းဘာတွေတုံးသူတို့မှခုမှဘာတွေတုံးရှိသေးတယ်သူတို့ကကာကြီးကာကွယ်ရှိသေးတယ်ဒီနေရာမှာဘုန်းကြီးတို့ကဟိုအထက်ဒီမင်္ဂလာတုတ်တွေဘာတွေရောက်ကုန်ပြီဘုန်းကြီးတို့ကဒီအသိမတော့မင်္ဂလာတုတ်တွေရောက်ကုန်ပြီဘုန်းကြီးတို့ကဟိုပဋ္ဌာန်းတွေရောက်လာပြီလေဒီအသိကြတော့ကိုသူတို့ကခုမှကာကြီးကာကွယ်စာတုံးရှိသေးတယ်လာမယ်ဒီလိုက်လာမှမဒီမသေးပဲနေတာစောင့်နေဘုန်းကြီးကတော့စောင့်နေခြင်းတာလိုက်လာမှဘုန်းကြီးတို့နောက်ကိုလိုက်လာမှဒါတွေရောက်လာလိမ့်မယ်သူတို့ကအခုကာကြီးကာကွယ်တက်ပြီတစ်ဆေရှိတယ်ဘုရုသေးသွားတယ်ဟိုဘက်ဘဝမှာပြောနေတယ်သူတို့ကာကြီးခေါက်ကြီးကာကြီးရေကတော့ဘာလို့နည်းနည်းတက်လာပြီဒီကပဋ္ဌာန်းရောက်နေပြီလေပဋ္ဌာန်းရောက်နေပြီအဲ့ဒီဟာမှာသူတို့တက်ကွာသွားပြီဘုန်းကြီးတို့ကတခါကုသိုလ်ပြုတဲ့အခါကျတော့နိဗ္ဗာန်ကရှိနေပြီလေနိဗ္ဗာန်ရှိနေတော့သူတို့ကဆေယုံကြီးတွေဆောက်တဲ့နိဗ္ဗာန်ပစ္စည်းရောမပါဘူးကံတော်ကညာဖယားနဲ့နောက်ထပ်တွေ့ရအောင်မယ်ဘုန်းကြီးတို့ကဆုံးကလေးလောင်းတာတောင်မနဲ့ကဆုံးလောင်းတာတောင်နိဗ္ဗာန်ပစ္စည်းဟောတုနော်နိဗ္ဗာန်မှန်နော်နိဗ္ဗာန်ပစ္စည်းဟောတုနိဗ္ဗာန်မှန်နော်နိဗ္ဗာန်ဆိုတဲ့ဥစ္စာဖယားပြိနိဗ္ဗာန်စံတော်မူတဲ့နိဗ္ဗာန်ရှိတယ်အရှင်သာရိပုတ္တရာရှင်မောဂလန်တို့ပြိနိဗ္ဗာန်စံတော်မူတဲ့နိဗ္ဗာန်ရှိတယ်တို့လည်းအဲ့ဒီနိဗ္ဗာန်ကိုနောက်ဆုံးရောက်ရမယ်လို့ဒါလေးသိထားတယ်သူတို့မသိဘူးသူတို့မကြားဘူးသူတို့မသိဘူးဘုန်းကြီးတို့ကသူတို့ကနေတိုင်းသုံးညင်တာသုံးနေလေအကောင်းစားညင်တာစားနေလေဒီအသိမသိဘူးဘုန်းကြီးတို့ကနိဗ္ဗာန်ကိုလည်းသိနေတယ်နိဗ္ဗာန်ကိုရောက်ရပါလို့နိဗ္ဗာန်ကိုမျက်မှောက်ပြုရပါလို့ရဲ့နိဗ္ဗာန်ပစ္စယဟောတုနိဗ္ဗာန်ပစ္စယဟောတုနဲ့ဘုန်းကြီးတို့အစဉ်အတန်းလေသိပြီးတော့မြင်တာပဲလေအဲ့ဒီမြင်တဲ့အစဉ်အတန်းကိုဘုန်းကြီးတို့အသုံးချပြီးတော့ဘုန်းကြီးတို့ကိုယ်တိုင်တကယ်ပြီးတသူတော်ကောင်းဖြစ်အောင်ကြိုးစားပြီးတော့အကုသိုလ်တွေရှောင်ပြီးတော့ဒီလိုနေနိုင်ကြလို့ရှိရင်သူတို့လိုမသုံးနိုင်ပေမဲ့လို့သူတို့တဲ့သာတဲ့တရားအသိဉာဏ်တွေရနေတာဖြစ်တော့သူတို့တဲ့အရင်ပဲနိဗ္ဗာန်ကိုမျက်မှောက်ပြုရမယ်ပုံကိုယ်တွေဖြစ်လို့မို့ဝမ်းမြောက်စရာကြီးအင်မတန်ကောင်းပါတယ်ဒါကြောင့်ပဋ္ဌာန်းတရားတော်နဲ့စပြီးတော့သိစရာတွေအများကြီးသိလာကြပြီလေအဲ့ဒီသိတာကိုအကြောင်းပြုပြီးတဲ့ကာလမိမိတို့ကိုယ်တိုင်စိတ်နေစိတ်ဓာတ်တွေပြည့်ပြည့်ပြီးတဲ့ကာလသိက္ခာရှိရှိနဲ့နေနေအောင်ကြိုးစားကြပါ